နမ်မတူမျိုးနယ်ဘော်တွင်းတပ်ထုတွင်းမှ BJV ကုမ္ပဏီကစီမံကိန်းစတင်အကောင့်ထဲဖော်ဖြစ်ရင်ဒေသခံပြည်သူ3500ရွှေပြောင်းပေးရမယ့်အပေါ်အကြမ်းရှင်တွေကစိုးရိမ်ထိတ်လန့်နေကြပါတယ်ဒီသတင်းကိုခွန်စောဦးကပြပို့ထားတာပါကဘာပေါ်မှာအကြီးဆုံးတပ်ထုမိုင်းတစ်ခုဖြစ်ပြီးခင်းဆက်ဆက်နှစ်ပေါင်း100ကျော်ကြာတူဖို့ထုတ်လုပ်နေတယ်နမ်တူမျိုးနယ်ဘော်တွင်းတပ်ထုတွေနယ်မြေကိုအစိုးရကခွင့်ပြုမိန့်ပေးလို့ BJV ကုမ္ပဏီကစီမံကိန်းစတင်ကောင်တဲ့ပေါ်ပြရင်ဒေသခံပြည်သူ3500ရွှေပြောင်းပေးရမယ်လို့စီမံကိန်းဆောင်ရွက်နေတဲ့အဖွဲ့ဆယ်ဘွဲ့တွေကတခုဖြစ်တဲ့ Coffee Branded အဖွဲ့ကရွှေပြောင်းပေးရမယ့်လူလူတွေကိုဇန်နဝါရီလ20ရက်နေ့ကတွဲဆုံရှင်းလင်းခဲ့ပါတယ်။တတုတူပေါ်ရေးစီမံကိန်းကြောင့်ပြောင်းရွှေ့ပေးရမယ့်ဘော်ရင်းဂျာစကန်ကပြည်သူလူလူလားသူတို့ရှင်ရေးအတွက်စိုးရိမ်ထိတ်လန့်နေကြတာပါ။တတုတူပေါ်မယ်ဘော်ရင်းမှာတတုတိုက်တွေ့တယ်ပေါ့။တတုတူပေါ်မယ်အဲ့လိုလာပြောတယ်ဒီလူတွေကိုပြောင်းမယ်ရွှေ့မယ်ဒါပေမဲ့ကျမတို့ကကြာဒီမာမွေးဒီမာကြီးဆိုတော့မပြောင်းချင်ဘူးဟိုတောင်းပြောင်းစရာဘာလဲမရှိဘူးဒီမာပဲမွေးပြီးမှဒီမာပဲကြီးလာဆိုတော့ဒီမာပဲနေချင်ဒီနေရာရောက်တာက65နှစ်ရှိပါပြီဒီနေရာမှာအေးချမ်းနေနေရတာပျော်ရွှင်နေတခြားနေရာမှာတွားနေဘာလို့ကန်စားမှာလို့ဒီအရွယ်ကြီးကြမှာဘယ်သူမှလည်းတွေးမှာမဟုတ်ဘူးတသမိတွေကလည်းထုံနည်း၎င်းပဲဘဲမှာဒီနေရာကမရွှေ့ခြင်းမှုမပြောင်းခြင်းမှုဒီနေရာမှာဒီဒေတာမှာသိမယ်ဒီနေရာဒီဒေတာမှာပဲနေခြင်းနဲ့အမေကြီးကတော့တတု24ရေးစီမံကိန်းကြောင့်ဖယ်ရှားပေးရမယ်ဘော်ရင်းဂျာစကန်နယ်မြေတွင်းကလူနေအိမ်တွေပြင်ရှေးဟောင်းအဆောက်အဦတွေဘာသာရေးဆိုင်ရာအဆောက်အဦတွေပညာရေးကျန်းမာရေးစတဲ့ဌာနဆိုင်ရာအဆောက်အဦတွေပါပါဝင်နေပါတယ်တို့ပေမဲ့လေရွှေပြောင်းပေးရမယ့်ပြည်သူတွေကိုပြန်လည်နေရာချထားပေးရတဲ့တိကျတဲ့ဖြည့်ရှင်းချက်တွေမရှိသေးတဲ့ကြောင့်လေလူလူတွေကစိုးရိမ်ဒိတ်လန့်စိတ်တွေပုံမမြင့်တက်နေတာပါနောက်မှလာမယ့်ကုမ္ပဏီကတော့သူတို့လည်းကျွန်တော်တို့တိကျကြည့်ရတဲ့အဖြေတစ်ခုမပေးသေးတော့ကျွန်တော်တို့ကတော့ဘာမှခံမှန်းလို့မရဘူးသူတို့ကျွန်တော်တို့အလုပ်ကင်ခွင်လန်းတွေမေးတယ်အလုပ်ကင်ခွင်လောက်လေသူကတိကျကြည့်ရတဲ့အဖြေကိုမပေးနိုင်ဘူးသူတို့လည်းအဲ့တော့ကျွန်တော်တို့ကအခုဘာဖြစ်လာလို့ကျွန်တော်တို့ဒေတာတွေကကျွန်တော်တို့ကဒီလေတန်းမူလကလေတန်းကျောင်းလေးရှိမူလေတန်းကျောင်းလေးရှိပေါ့နော်လေတန်းကျောင်းဆိုရင်ကျောင်းတော့ဥကြီး400လောက်တိရှိခဲ့တဲ့ကျောင်းလေးอ่ะအခုဆိုရင်50လောက်ပဲရှိလို့ရတယ်အဲ့လောက်ကျောင်းကျွန်တော်တို့ကအခြေအနေအောက်ကိုချွတ်ချုံကြသွားတာအခုကျွန်တော်တို့အဲ့လောက်ကျောင်းချွတ်ချုံကြနေရတဲ့အချိန်မှာအခုတော့ BJP ဝင်လာတဲ့အချိန်မှာကျွန်တော်တို့ကဇာတိပါဆွန့်လုပ်ပြရမယ်ဘွားကိုယောက်လာကြပြီကျွန်တော်တို့ကချက်မြုပ်ဇာတိကိုဆွန့်လုပ်ပြရမယ်ဘွားကိုပိုင်ဆိုင်လာကြပြီကျွန်တော်တို့ကကျွန်တော်တို့ကအဲ့မျိုးအဖြစ်ကိုမခံကျင်ရဘူးဒီတိုင်းကဘော်ရင်းဂျာစင်းကပြည်သူတွေကိုပြန်လည်နေရာချထားနိုင်ရေးအတွက်ကုမ္ပဏီနဲ့ရှင်းပြရမယ့်ပြည်သူတွေပါဝင်တဲ့ကုမ္ပဏီ3ရပ်ဖွဲ့စည်းပြီးဆောင်ရွက်သွားမှာဖြစ်တယ်လို့ Coffee Branded အဖွဲ့ကဆိုပါတယ်တကယ်လို့ဒီစီမံကိန်းလုပ်မယ်ဆိုလို့ရှိရင်တပ်ထုတွင်းမှာနေထိုင်နေတဲ့ဂျွာတွေဒေသခံတွေပြောင်းရွှေ့ပေးမှသာရင်လုပ်ဆောင်နိုင်မယ်လို့ကျွန်တော်ဒုတိယတစ်ချိန်ကလည်းပြောတယ်တကယ်လို့လူတွေရှိနေမယ်ဆိုလို့ရှိရင်တော့ဒီစီမံကိန်းကလုံးဆောင်နိုင်မှာမဟုတ်ပါဘူးကျွန်တော်တို့ဒီဘော်ရင်းသူဘော်ရင်းသားဂျာစကန်သူဂျာစကန်သားတွေကပဲဘာလို့ဘယ်ကိုပြောင်းရွှေ့ကျင်လဲဆိုတော့အတန်တန်နဲ့ရှိဖို့တနေရာနဲ့ဆုံးဖြတ်နိုင်ဖို့တော့ကလည်းခက်ခဲမှာဖြစ်ပါတယ်ဒီပြည်내နေရာချလာပြီးမူပေါင်းကို BJP ကသာရင်းဆဲမှာမဟုတ်ပါဘူးဒီသက်ကန်ဒီဘက်ကလည်းပါဝင်မှရပါမယ်အစိုးရလည်းပါဝင်မှသာလျှင်3-3မလဲဒီမူပေါင်းကိုရင်းဆွဲရပါမယ်လက်ရှိဝင်းမြို့ကုမ္ပဏီက38စတူရန်ကီလိုမီတာအတွင်းကဘော်ရင်းတပ်ထုတွင်နမ်တူတပ်ထုတန်းစဉ်စိတ်ရုံဒါဝေးလိုင်းတွင်ထောက်ပံ့ပို့ဆောင်ရေးဆိုင်ရာလုပ်ငန်းတွေစက်တည်ရေးလမ်းကြောင်းတွေယထာလမ်းတွေနဲ့ဆက်ဆက်အခြေခံအဆောက်အဦတွေကို2025ခုထိလုပ်ပိုင်ခွင့်ရထားပါတယ် BJP ကုမ္ပဏီကတော့2018ခုနှစ်မှာစက်တည်လေးလာမှုတွေပြုလုပ်နေပြီးBJP ရဲ့အစုရှယ်ယာဝင်ကုမ္ပဏီတွေကတော့လက်ရှိလုပ်ပိုင်ခွင့်ရထားတဲ့ဝင်းမြူမိုကုမ္ပဏီ၊မြန်မာမယ်ရယ်လီမိတက်နဲ့ EAB Global Mining ကုမ္ပဏီတို့ဖြစ်ပါတယ်။ကျွန်တော်ခွန်စောဦးပါ။